ညီမတို့ဆိုင်လေးကစိုင်းတက်တော့မဟုတ်ပါဘူးဒီ2019ဒီဇင်ဘာကလေးကစပြီးဖွင့်လာတဲ့ဆိုင်ပေါ့เนาะညီမတို့အခုစိုင်းတန်းဆိုရင်36ကျော်ရှိပါပြီလူငယ်လောက်တာဆိုတော့ဒီဇိုင်းလေးကတော့အမှတ်40ချောက်ဟိုကျော်စီးရှိပဲတဲ့တပေးတဲ့မျိုးနဲ့ရင်ကုန်မျိုးပါခေါ်လာဒီလေးကောင်းရမယ်ပြီးတော့ဒီဇိုင်းဘိုင်းကိုလည်းကောင်းရမယ်လူကြီးလည်းကုန်လာလို့စင်ပြေလူငယ်လည်းလာလို့စင်ပြေဆိုတော့အကုန်လု
Diamonds and Jewellery ya bo no nyama ti nyama le ye sign le phet nya nyama di ne ya ae de ni ne be la pi ta yak phet da ba shin ha di ya ro N&S no N&S ka di ne ma le lo kwe le shi de so bi ro chano kan lan ma de ai twa chano ta yak phet da ba ba shin N&S ne ja ro tak ka a yin tami so api shwe bon ya a ni ne le live sale si twin bu de a ro bo chok si ma sign shi ye bo no na me si pai ni ye chain so ro online a ni be yaung ne chain ma live sale si ma the a tu tu N&S twa N&S Diamonds and Jewellery sanction ဖြစ်ပါတယ်။ညီမတို့ဆိုင်လေးကဆိုင်တက်တော့မဟုတ်ပါဘူး။ဒီ2019ဒီဇင်ဘာကစပြီးဖွင့်လာတဲ့ဆိုင်ပေါ့နော်။ညီမတို့အခုဆိုင်တက်တဲ့ဆိုရင်3နှစ်ကျော်ရှိပါပြီ။ဒီပထမဆုံးဆိုင်ကကြတော့ဒီဘုချုပ်စည်းရဲမှာပဲစူပါဝေါ်ထဲမှာဖွင့်နေပေါ့နော်။ဆိုတော့အဲ့စူပါဝေါ်အခုလောလောဆယ်ပိတ်ထားတဲ့အတွက်ကြောင့်မလို့ညီမတို့ဒီဆိုင်ကင်းတက်လေးကိုထပ်ပြီးတော့တိုးချဲ့ပြီးဖွင့်လွှတ်လိုက်တာပါ။ဒါကြီးကိုအရန်ကြိုက်နေပြီ။ဈေးမေးကြည့်တော့တရာကျော်တယ်တဲ့။ဝယ်မလို့လားတဲ့မဟုတ်ပါဘူးမေးကြည့်တာပါကြိုက်ပါတယ်ကိုအရင်ကတော့ကိုကဒါတွေနဲ့ကမနှီးဆက်ဘူးမနှီးဆက်တဲ့ခါကျတော့ဝေးတယ်တော်တော်ဝေးတယ်ဆိုတော့မနှီးဆက်ဘူးမနှီးဆက်တော့ကြက်ရကောင်းမှလည်းမသိဘူးလေအဲ့တော့မမြင်သေးလို့မကြိုက်တာအခုမြင်လိုက်တဲ့ခါကျတော့ပြန်အောင်မချုပ်ပေးခြင်းတော့မေးတယ်ဒါလေးပြောတော့ဒါယောက်ျားလေးဝတ်တာဟုတ်ရဲ့လားယောက်ျားလေးဝတ်တာဟုတ်ရဲ့လားပေါ့နော်အဲ့လိုအလောက်ထိဝေးတာဒီဇိုင်းနေနဲ့အလောက်ထိဝေးတာဒီလိုဒီဇိုင်းနေလို့ဖက်ရှင်ထွက်နေတာမသိဘူးကိုက live စေးလို့နေကြအဲ့ဒါယောက်ျားလေးအရန်ဝယ်တာအရန်ဝတ်တာလို့ကိုလို့အရန်မိုက်တယ်လို့စင်ပေးနော်စင်ပေးရမှာပေါ့ကိုအဲ့တော့အတိုင်းဖို့ကလည်းဒီကျွန်တော်ကတော့လက်စွပ်ကြိုက်တယ်ခုနပဲဒီကဒီလက်စွပ်လေးမေးနေတာဒီလက်စွပ်လေးကြိုက်နေတယ်ဆိုတော့မြောက်တော့ပြရောက်ကြလေးလက်စွပ်ကအရင်ဟိုပြူးပြူးပြဲပြဲမဟုတ်ဘဲနဲ့အဲ့လိုမျိုးနည်းနည်း fancy ဆန်တယ်ပေါ့နော်အများတန်းဝတ်လို့ရတဲ့ဒီဇိုင်းဆိုတော့လက်စွပ်လေးကြိုက်တယ်အလေးခွင့်တော့ဘယ်အခွင့်ကြိုက်တာဒီခွင့်ဒီခွင့်လက်ကထောင်ပြလို့မရဘူး။အလေအလေ။ညီမတို့ဆိုင်ရကြတော့ဆိုင်နာမည်ကလေ Diamonds and Jewellery ဆိုတဲ့အတိုင်းပဲညီမတို့ကစိတ်အဓိကထားပြီးတော့လုပ်တယ်ပေါ့နော်။ဆိုတော့ညီမတို့ကစိတ်ထည်လေးရှိလို့ကြောက်ထည်လေးရှိပါတယ်။ပြီးတော့ညီမကိုရိုင်းကလည်း GIA GIA ဆိုတာကဒီအခုလောလောဆယ်စိတ်လောကမှာ number 1 organization ပေါ့နော်။ညီမကိုရိုင်း GIA ရနေပြီးတော့ graduate diamond ဘွဲ့ကိုရပြီးတော့ဘွဲ့ယူထားတဲ့လူပါ။ပြီးတော့ applied jewelry professional ဆိုတဲ့ကျနားနဲ့တဆိုင်နေဘွဲ့တွေရပြီးတော့လောက်ကင်နေရဖြစ်တဲ့အတွက်ကြောင့်မို့လို့ညီမဦးစီးရဲ့ဆိုင်မှာဒီ quality ဘိုင်းရောအရည်သွေးဘိုင်းရောဒီဇိုင်းဘိုင်းရောအကုန်လုံးစိတ်ချနိုင်ပါတယ်။ညီမတို့ဆိုင်ကိုလာတဲ့ customer တွေဆိုရင် quality လည်းကောင်းရမယ်။ပြီးတော့ဒီဇိုင်းဘိုင်းကိုလည်းကောင်းရမယ်။လူကြီးလည်းအကုန်လာလို့စင်ပြေတယ်။လူငယ်လည်းလာလို့စင်ပြေတယ်ဆိုတော့အကုန်လုံးတနေရာတည်းမှာရတဲ့ဆိုင်လေးဆိုင်ဖြစ်အောင်လို့ညီမကြိုးစားပြီးတော့တည်ဆောက်ထားပါတယ်။နောက်လည်းအများကြီးပို့ပြီးတော့ကောင်းမွန်အောင်လို့ဆောက်တော့မှာပါလူငယ်လောက်တာဆိုတော့ဒီဇိုင်းလေးကတော့လူငယ်ဒီဇိုင်းလေးနဲ့တွတ်တွတ်လေးပေါ့နော်ပြီးတော့ဈေးလေးကြီးလည်းမှန်တယ်အဲ့လိုအရန်မြောက်တာလည်းမဟုတ်ဘူးပုံမှန်ဈေးမှန်တယ်ပေါ့နော်အဲ့အကြောင်းလည်းအားပြီးဖြစ်ပါတယ်ဟုတ်ဟုတ်ဟုတ်အကျွန်တော်အဲ့လိုရှင်းရှင်းလေးကြီးပဲကြိုက်တယ်အဲ့လိုတချို့ကြအရန်ထွင်ပြီးဝတ်ကြတယ်ပေါ့နော်အကျွန်တော်အဲ့လိုရှင်းရှင်းလေးကြီးပဲဝတ်တာကြိုက်ပါတယ်ဟုတ်ဟုတ်ဒီ live scene တွင်နေကလည်းသဘောကျတာသူတို့ဆိုင်မှာအတတ်ချက်ဆိုလို့ရှိရင်လေအဲ့လိုလုံးလေးလုံးလုံးကလေးတွေရုံးလုံးကလေးတွေအဲ့လိုအထည်သေးလေးတွေကအစားတာ access ရကောင်းတယ်အဲ့လိုအထည်အကြီးကြီးပြူးပြူးပြက်ပြက်တွေဆိုတာတဲ့ NS မှာအဲ့လိုအထည်လေးတွေကွာစိတ်စိတ်ကလေးနဲ့ဒီပရက်လေးဆိုလေးလေးလက်ရအနုစိတ်တဲ့ဟာလေးလက်ရအနုစိတ်တဲ့ design လေးစမ်းနေပြန်လို့ရှိရင်အဲ့လိုဘိုးဆန်းဆန်းလေးတွေပေါ့ပေါ့ပပ design မျိုးလေးကွာဒီလားအဲ့လိုဝတ်လိုက်လို့ပုံဝါမဲ့ design မျိုး jewelry ကိုဝတ်ပြီးတော့အရန်ခန်းသာသွားတယ်ဆိုတာပြီးတော့ဆိုတာတဲ့ကွာအဲ့လိုပုံဝါတာမျိုးမရှိဘူးအဲ့လိုဘိုးဆန်းဆန်းလေးနဲ့
ဟိုဘယ်လိုပြောမလဲလက်ဇရီဆန်နဲ့ဖီလင်းလေးရတယ်ဟာဒါအကူနဲ့ဟိုဘယ်လိုပြောမလဲကိုနဲ့လိုက်ပါမလားပေါ့ကိုဒီလိုဆွဲလို့ရတဲ့ဟာလားယောက်ျားလေးဆွဲလို့ရတဲ့ဟာဆိုတော့မသိဘူးအဲ့လိုဒါပေမဲ့ဆွဲကြည့်လိုက်တော့မှငါကိုယ့်ရင်တို့လေးဒီမှာအတုလေးတတ်ထားရှေ့အဲ့လေးပဲဖြုတ်လိုက်တယ်ဆက်လေးတတ်လေးလေးခဲ့လိုက်လေးခဲ့မလားပြီးတယ်မရဘူးဆက်ကတိတ်မကွာဘူးဆိုတော့လေမကွ
promotion taku shi ba de to all item ko 20% off ne tap pi ha ba de jamao si ma saing the ya de chao the ya de be ha be wo we 20 ya kai no off ne ya ma ba pi ra yin bulu pyaw me we you re customer rai au le Jesus ni mitta la saung ni pye le pi yo pe at taw ma phit ba de a jaw mo lo di ko ye promotion ya ro 3 ye jin pa ma ba ko ye 10 ye 17 ye di taw ja sani tanin ku ni bo no ayo 9 ye 10 ye 17 ye ma mne 9 nai ya ni pi yo nyet ni 9 nai atwe wo အမှတ်46ဘူချုံစီရှိပတ်တဲကိုလာပြီးတော့ဆိုင်မကိုရင်ကိုကြလည်းဝယ်ယူနိုင်တယ်လို့ဒီနေ့ကြဆိုရင်လည်း live sale ရှိပါတယ်ရဝေးရလွေဆိုရင်လည်း live sale ဈေးမှာကြည့်ပြီးတော့ဝယ်ယူလို့ရပါတယ်ပြီးတော့ live sale ဈေးမှာကြည့်ပြီးတော့ကြိုက်တဲ့ပစ္စည်းလေးကိုတွေ့ရခါကျရင်နောက်နေ့ကျရင်လည်းဆိုင်ကိုလာကြည့်လို့ရပါတယ်ဆိုင်လိပ်စာလေးကကြတော့အမှတ်46ဘူချုံစီရှိပတ်တဲတပေးရမ်းမြို့နယ်ရန်ကုန်မြို့ပါN&S Jewellery လည်းပြောရရင်ဒါအများကြီးအောင်မြင်ဦးမှာပါပြီးတော့လုပ်တဲ့ညီမလေးကလည်းတကယ် fashion ဖြစ်တယ်တကယ်လည်းတော်တယ်ပြီးတော့လူငယ်လည်းဖြစ်တဲ့အတွက်ကြောင့်ဒီ twin line နဲ့ design လေးဆန်းဆန်းလေးလုပ်နိုင်ရဆိုတော့ပေါ့နော်အာကျွန်ဒီအများကြီးအောင်မြင်မယ်လို့လည်းထင်ပါတယ်အများကြီးလည်းအောင်မြင်ပါစေလို့ဟုတ်အဆိုင်တွေ့ကြတော့လေအဲဒါကျွန်တော်တို့ကဒါပထမကျွန်တော်တို့ဆက်ဆံတဲ့ပုံစံလေးကလည်းအရန်ကိုနူးညံ့တယ်ပြီးတော့တခါ unit တွေ့လေးလည်းရှိတယ်ဆိုတဲ့အခါကျတော့တို့ဒီလိုပဲ customer တွေပုံမှာလည်း customer တွေယုံကြည်ရတဲ့ N&S ဖြစ်ပါစေပြီးတော့ဆိုင်ခွဲတွေအများကြီးဖြစ်ပြီးတော့ဒီထက်ပိုပြီးတော့အောင်မြင်တဲ့N&S ဖြစ်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်အဲ့တော့ဒီဘက်ကမှဆိုတော့အာယုံကြည်မှုတစ်ခုတိစောက်ဖို့ဆိုတာတော့ခက်ခဲပါတယ်နော်တခြား color ကထားလိုက်လေအများကြီးရှိတဲ့အခါကျတော့အဲ့လိုပဲပြည်သူတွေကိုစိတ်ချမ်းသာမှု customer တွေကိုစိတ်ချမ်းသာမှုနဲ့အမှန်ကန်ကန်ယုံကြည်ရတဲ့ N&S ဖြစ်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာโอเคပါရှင်ဆိုင်ပွဲတွေအခု reopen ပေါ့เนาะဆိုင် reopen အပြင်နောက်တစ်ဆိုင်ပွဲတွေအများကြီးဖွင့်နေပြီပေါ့เนาะ online ပေါ်ကနေရောင်းတဲ့ခါကျရင်လည်း customer တွေရဲ့ယုံကြည်မှုနဲ့ဝန်ဆောင်မှုတွေအကောင်းဆုံးပေးနိုင်ပါစေလို့ဆုတောင်းပေးပါရှင်ယုံကြည်ကြည်နဲ့အပေးခဲ့ကြတဲ့လူတွေတိုင်းအောင်လည်းကြီးစုတင်ပါတယ်ညီမအခုမှအသက်23နှစ်ပဲရှိပါသေးတယ်ဒါပေမဲ့လို့ညီမကဒီငငယ်လေးကနေပြီးတော့အမေတို့ရဲ့အလုပ်ထင်းမှာဝင်ပြီးတော့လုပ်နေတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့ညီမအလုပ်လုပ်ရတာကိုပျော်နေတဲ့လူတယောက်ပေါ့เนาะအဲ့လိုမျိုးဆိုအလုပ်လုပ်ရညီမတို့မစိမ့်ပါဘူးအဲ့တော့ဟိုဒီက customer တွေအကုန်လုံးကလည်းဟိုလူကိုတိပြီးတော့အပိတ်ရွေလေးရှိတယ်လို့ဒီပစ္စည်းလေးတွေကိုကြည့်ပြီးတော့အပိတ်ရွေလေးရှိပါတယ်အပိတ်ဘယ်လိုပဲဖြစ်အပိတ်ရွေလူတူးချင်းစီတိုင်းအောင်လည်းကျေးဇူးများတင်ပါတယ်အခုလိုမျိုးယုံကြည်ရတဲ့ကြောင့်မို့လို့ပြီးတော့ညီမအခုငယ်လဲငယ်သေးတဲ့အတွက်ကြောင့်မို့လို့ယုံကြည်မှုကတော့အများကြီးတော့ရအောင်မှမဟုတ်ဘူးဆိုတာနားလဲပြီးမယ်လေနောက်ဆိုရင်လေယုံကြည်မှုအများကြီးပိုရအောင်လို့ကြိုးစားတော့မှာပါ